快快！哇、哦！快点，快点，快点！干毛笔，干毛笔，干毛笔，没有上上，要没有上上，干毛笔。马贵人不考古庙，前面扎马查那桥，扎马卡第二只车卡出来的手术干那事故，下面的年年办啊，买水带开开啊，手术室的要对比，等下也都来，明阿边是来路，明阿八嘎八嘎，突然突变马来。မနက်ဆက်ရှိရဲ့ညနေပိုင်းကပခုတ်ခုတမတရတက်ကနေမြိုင်ဘက်မောင်းနှင်လာတဲ့စုပ်စုအင်အား80ကျော်ပါကားနှစ်စီးကိုပခုတ်ခုမြို့နယ်ကံတော်ရွာအနီးမိုင်းဆွဲတိုက်ခိုက်ခဲ့တာလို့ဆိုပါရယ်မိုင်းထိတာကြောင့်စုပ်စု33ယောက်ပါကားတစ်စီးဟာဘိန်းနှစ်ဘိန်းလုံးမရှိတော့ပဲလမ်းဘေးရာခင်းထဲထိုးဆင်းသွားတယ်လို့မြိုင်ပကပပြန်ကြားရေးတာဝန်ခံရဲဘော်တူတာကပြောပါရယ်အကောပေါ်တရားတင်မှာထွက်ခွာရတယ်ဗျ။အဲဆက်ကယောက်က82ယောက်ပါတယ်ဗျ။ဟုတ်ကဲ့နှစ်စီးနဲ့ရိုက်ခွာအောင်။တရားရတာစကူကောင်အကျိုးပဲရှိတယ်ဗျ။ဆက်ကောင်တခါရဲ့ပွက်ချင်းကြီးတင်ရရရော။မိုင်းဆွဲခံရပြီးနောက်စုပ်စုကဒဏ်ရာရသူတွေကိုကံတော်ကြီးရအတွင်အရေးပေါ်စေကူတာပေးနေတယ်လို့မြိုင်ပကပရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါဗျ။အဲ့ဒီတိုက်ခိုက်မှုကိုမြိုင်ပကပဦးဆောင်ပြီး Black Cobra PKU သူတွေ DMG ဒါမင်းကြီးအဖွဲ့တို့ပူးပေါင်းဆောင်ရွက်ခဲ့တာလို့ဆိုပါတယ်။မိုင်းဆွဲခံရတဲ့စစ်အုပ်စုကားနှစ်စီးဟာချင်းပြည်ဘက်တက်နေတဲ့စစ်အုပ်စုရဲ့ရိတ်ခါပို့ရင်တန်းစီစစ်ကူသွားတာဖြစ်ပြီးလက်ရှိမှာမိုင်းထိထားတဲ့ကားနှစ်စီးရှင်းမဆက်နိုင်သေးပဲကံမနဲ့တွင်းမရွာပြူစကန်းတွေထဲဝင်နေတယ်လို့မြိုင်ပကပကပြောပါတယ်။